နဝရရန်ကုန်မက်စ်မှာစတုဒ္ဓချိန်မြောက်ကျင်းပပြုလုပ်ခဲ့တဲ့ Communicate 2017နဲ့ International မြန်မာ ICT Exhibition 2017ဖွင့်ပွဲခန္ဓာကိုရန်ကုန်မြင်ကွင်းကျဲစီစဉ်ကနေပြီးတော့ရိုက်ကူးထုတ်လင်းတင်ဆက်ပေးတော့မှာဖြစ်ပါတယ်MRD 4 line ကိုကြည့်ရှုနေတာပြည်သူများအားလုံးပဲမင်္ဂလာပါဗျာ။ရန်ကုန်မြို့ရင်းကကျင်းပပြုလုပ်ရရှိတဲ့စစ်ဝင်စားပွဲအကောင်းတဲ့ပွဲခန်းနာမြင်ကွင်းတွေကိုအမြင့်ရဲ့ကူထုံးနဲ့တင်ဆက်ပေးရရှိတဲ့ရန်ကုန်မြို့ကြီးရဲ့စီစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။အဲဒီတော့ပြည်သူများကိုဒီတစ်ခေါက်မှာတင်ဆက်ပေးခြင်းတဲ့ပွဲခန်းနာဆိုရင်တော့နဝရရန်ကုန်မက်စ်မှာကျင်းပပြုလုပ်နေတဲ့စတိုဒါချင်းမြောက်ကျင်းပပြုလုပ်တဲ့ Communicate မြန်မာ2017 and 2 International မြန်မာ ICT Exhibition 2017ရဲ့ဖွင့်ပွဲခန်းနာကိုပြည်သူများတွေရိုက်ကူထုံးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ပြည်တွင်းပြည်ပနေပြီးတော့အကောင်းဆုံးပြပွဲဖြစ်ဤပညာသစ်များဤပညာသက်ဆိုင်တဲ့သင်ကြားမှုများပြင်စီးပွားရေးဆိုင်ရာအခွင့်အလမ်းများအတွက်ခင်းကျင်းပြသသွားမှာလည်းဖြစ်ပါတယ်။ဒါကြောင့်မို့ဒီနေ့မှာကျင်းပမှုတွေပြုလုပ်နေတဲ့ပွဲခန်းနာမြင်ကွင်းတွေနဲ့အတူဒီနေ့မှာကျင်းပသွားမယ့်ဤပညာသက်ဆိုင်တဲ့သတင်းကြောင်းအရာတွေကိုပရိသတ်များအနေနဲ့ကဆိုးလင်းသိရှိနိုင်စေဖို့အတွက်ရိုက်ကူးထုံးတင်ဆက်ပေးတော့မှာပါ။ဆက်လက်ပြီးတော့မှကြည့်ရှုအားပေးကြပါဦးခင်ဗျာ။နစ်စင်ကျင်းပပြုလုပ်ခဲ့တဲ့ဆက်သွယ်ရေးဤပညာဆက်ဆက်စီးပွားရေးလုပ်ငန်းများနဲ့ဖြည့်ရှင်းဤဆိုင်ရာပြပွဲတစ်ခုလည်းဖြစ်ပါတယ်။အခမ်းအနားကိုတော့မြန်မာနိုင်ငံကွန်ပျူတာအသင်းချုပ်ရဲ့ဥက္ကဋ္ဌဦးခွန်ဦး UBN မြန်မာရဲ့အထွေထွေမန်နေဂျာမစ္စတာဖရေဇာဟော့နဲ့တာဝန်ရှိသူများဤပညာပိုင်းဆိုင်ရာအခမ်းကဏ္ဍအသီးသီးမှတာဝန်ရှိသူများသတင်းနှင့်စာနယ်ဇင်းမီဒီယာအသီးသီးမှတာဝန်ရှိသူများတက်ရောက်ခဲ့ကြပါတယ် My name is Fraser Hawkes I'm the general manager of UBM Myanmar the organizer of Communicast Myanmar 2017 and the International Myanmar ICT Exhibition 2017 Today is the opening ceremony of the two exhibitions the exhibition is open from the 28th to the 30th of November at the Novotel Max Yangon Hotel the purpose of the exhibition is to showcase new technologies and solutions for the telecommunications and ICT industries. So we have many companies from around the world, over 14 countries and over 74 companies will participate. And they are demonstrating different solutions that can offer Myanmar a chance to improve its digital future. Myanmar has made many improvements in the last few years, and there is lots of opportunity in this sector. Many private sector companies are wanting to improve their IT systems and their ICT solutions, as well as the government sector also trying to produce more e-government solutions as well. So we have everything from satellite technology to broadband and broadcast solutions, all looking at everything from rural connectivity through to solutions for the education system, healthcare system, transport networks, everything about getting Myanmar more connected and looking at how to improve everything for the IT industry in Myanmar. Today, opening ceremony was very well attended by government officials and also our association partners and also some embassies. So we are very pleased with the opening of the exhibition today, and we look forward to welcoming anyone who is interested in improving their IT knowledge and ICT solutions to visit Communicast Myanmar and the International Myanmar ICT Exhibition, open now for the next 3 days in the Novotel Hotel. So our plan for the future, as UBM, we will continue to organize international trade exhibitions. We have been established in the country now for over 5 years, and we run international trade exhibitions across around 11 different industries. We believe in the long-term future of Myanmar, and all of our trade exhibitions are focused on delivering core infrastructure developments, and we cover sectors everything from hotel and tourism through to food manufacturing, construction, electric power, as well as our communications and satellite events here today. So we are very optimistic about the future here in Myanmar. Perfect. Jazu Dembare, thank you. Akana Sadi Jimaro, Myanmar Kumra Tinjo Ye Okata, Ukon Uga, No Kunzaska, Yoja Pigabi, Sato Yilungani, ICD Pumyo Dodemuha, and Nagadwa.အကြီးအမားဆုံးသောမောင်းနှင်အားတစ်ခုဖြစ်လာပြီးလုပ်ငန်းပိုင်းဆိုင်ရာများအတွက်လည်းအရေးပါကြောင်းကိုပြောကြားပေးခဲ့ပါတယ်။အဲဒီနောက် UBN မြန်မာရဲ့ General Manager Mr. Fraser မှလည်းဒီကနေ့ကျင်းပဖြစ်ခဲ့တဲ့အခမ်းအနားနဲ့ပတ်သက်ပြီးရှင်းလင်းပြောကြားပေးခဲ့ပါတယ်။ဆက်လက်ပြီး Communicate 2017နဲ့ International မြန်မာ ICT Exhibition 2017ဖွင့်ပွဲခန္ဓာကိုတာဝန်ရှိသူများကအောင်မြင်စွာဖြင့်ဖဲကျုပ်ပြန်ဖွင့်လှစ်ပေးကြပါတယ်ကျွန်တော်နာမည်ဇော်မင်းဦးပါခင်ဗျာ
ဟိုလောလောဆယ်ရောမြန်မာနိုင်ငံကွန်ပျူတာအသင်းချုပ်ရဲ့အထွေထွေမှုတာဝန်ထမ်းဆောင်နေပါတယ်အဲဒီပွဲလေးရပါတော့เนาะကျွန်တော်တို့ဒီကွန်ပျူတာအသင်းချုပ်နဲ့ UBN နဲ့ပေါ့ဒါနှစ်ဖွဲ့ပေါင်းပြီးတော့တို့ကျင်းပလာတဲ့ကျွန်တော်တို့မြန်မာ Communicast မြန်မာပေါ့လေဒါဖြစ်ပါတယ်ဒါ3ချိန်မြောက်ဒါကျွန်တော်တို့နှစ်ဖွဲ့ပူးတွဲကျင်းပတာပါအဲဒီမတိုင်ခင်ကတော့ UBN ကတော်တူဒီ Communicast မြန်မာနဲ့ကျွန်တော်တို့တပွဲရှိရလောက်ထားပါတယ်အဲသူတို့အနေနဲ့ကြည့်ရင်တော့ဒါ4ချိန်မြောက်ပေါ့ကျွန်တော်တို့ ਨੇ ပူးတွဲကျင်းပတာ3ချိန်ဖြစ်ပါတယ်ကျွန်တော်တို့ကတော့အဲ့ဒီမတိုင်ခင်မှာ ICT Exhibition ဆိုပြီးတော့ကြာ International ICT Exhibition ဆိုတဲ့နာမည်နဲ့ computer အသင်းချုပ်ကတောက်လျှောက်လုပ်ပါဒီအချိန်မှာပဲနောက်ကြတော့ကျွန်တော်တို့နှစ်ယောက်ပေါင်းလိုက်ရင်ပို့ပြီးတော့ကြီးမားတဲ့ပွဲလည်းဖြစ်မယ်ဟိုလာတဲ့လူတွေလည်းစိတ်ဝင်စားမယ်ဆိုပြီးတော့ကျွန်တော်တို့နှစ်ခုပေါင်းလုပ်တာပါဒါ3ချိန်မြောက်ဖြစ်ပါတယ်train အနေနဲ့တော့ပြောရလို့ရှိရင်တော့ဗျာပြီးခဲ့တဲ့နှစ်ကကျွန်တော်တို့ကဒီပြခဲ့တဲ့ဟာလည်းကျွန်တော်အဓိကတော့ satellite ပေါ့ဒီနှစ်လည်းကျွန်တော်ဒါပွင့်လင်းပြောရအောင် satellite ပဲဒါပေမဲ့နည်းနည်းလေးကျွန်တော်ပါကွာအောင်မလဲဆိုတော့ကြာတော့အခုကဒီပြီးခဲ့တဲ့တုန်းကတော့ကျွန်တော် infrastructure ပေါ့ satellite ကနေ infrastructure ဘယ်လိုပေးမလဲ telecom company တွေလာပြတာ infra ဘိုင်းကိုပြတာပေါ့နော်အခုကြာတော့ကျွန်တော် infra ကကျွန်တော်တို့တိုင်းပြည်မှာဟိုတော်တော်လေးအဆင်ပြေတဲ့အနေအထားလေးတခုတော့ရောက်နေပြီပေါ့နော်လိုတော့လိုသေးတယ်ရောက်နေပြီအဲ့တော့ဘာဖြစ်လာလဲဆိုအခုနောက်ပိုင်းကကျွန်တော် application ဘက်ကိုပို့သွားတယ်မာဒီ IoT တွေ internet of things ဆိုဒီ application တွေဒီဘက်ကိုပို့လာတယ် satellite မှာဆိုလို့ရှိရင်လည်းအဓိကတော့ဒီ broadcasting ကိုကျွန်တော်စပြီးတော့ပြောလာတာပေါ့နော်ဟိုဒီ satellite နဲ့ဘလို contents ပေါ့ဒါလည်းသိပါတယ်ဒီရုပ်မြင်သံကြားကိစ္စတွေဖြစ်ပါတယ်ဆိုတော့ဒါလေးကျွန်တော်ဒီနှစ်တော့ကျွန်တော် train လေးပြောင်းထားတာရှိပါတယ်အဓိကတော့ကျွန်တော်တို့ဒီကွန်ပျူတာအသင်းချုပ်အနေနဲ့ပေါ့လေကျွန်တော်တို့ဒီတိုင်းဒီဘီလုံ ICT ဖွံ့ဖြိုးတိုးတက်ရေးကိစ္စတော့ကျွန်တော်တို့လုပ်နေတာပြပွဲတွေလည်းကျွန်တော်တို့လုပ်ပါတယ်ဒါဟိုနည်းပညာကိုဒါမိတ်ဆက်ပေးတဲ့သဘောပေါ့နော်ဒါပြန်မဘလို့ရှိတယ်ကျွန်တော်တို့ဒီတိုင်းပြည်မှာလည်းလုပ်ရတာတစ်ခုရှိတယ်လို့တစ်ဖက်ကလည်းကျွန်တော်တို့ဒီအစိုးရနဲ့ပူးပေါင်းပြီးတော့ဒီ ICT ဒီ policy လိုမျိုး recommendation တွေကျွန်တော်တို့လုပ်ပါတယ်အထူးသဖြင့်ကျွန်တော်တို့မှာအခုဆိုကျွန်တော်တို့ဒီ language ကိစ္စတွေပေါ့နော်မြန်မာသားကိစ္စတို့ဘာတို့ကျွန်တော်ဒါလေးတွေကျွန်တော်တို့လုပ်ပါတယ်ထို့အတူပဲကျွန်တော်တို့ဒီ ICT utilization တက်လာအောင်လို့ပေါ့နော်နောက် ICT literacy တက်လာအောင်လို့ကျွန်တော်ဒီ evolution လို့ပြောလေကျွန်တော်တို့ဒီခြေရွာတွေမှာကျွန်တော်တို့သွားပြီးတော့ကြာတော့ဒီ ICT နဲ့ပတ်သက်တဲ့ဒီ internet center အသေးလေးတွေပေါ့နော်ဒါမျိုးတွေကျွန်တော်တို့လိုက်ပြီးတော့လုပ်နေတာရှိပါတယ်နောက်ဒီ training တွေကျွန်တော်လိုက်ပေးတယ်အဲ့ရတစ်ဆင့်ပေါ့နော်အဲ့တော့ဟိုတောက်လျှောက်တော့ကျွန်တော်တို့ဒီအဓိကကျွန်တော်တို့ရဲ့ရည်မှန်းချက်ကကျွန်တော်တို့ဒီ ICT industry ကတစ်ချိန်ချိန်မှာဒီတိုင်းပြည်ရဲ့ GDP မှာဒါ contribute လုပ်ရမယ်ဆိုတော့ကျွန်တော် target နဲ့တော့ကျွန်တော်တို့သွားနေပါတယ်ဒါလေးတော့ကျွန်တော်ပြောချင်တယ်အဲဒီနောက်မှာတော့ခင်းချင်းပြသထားတဲ့ပြကန်းများအတွင်းသို့တောင်ဝင်ရှိသူများမှလိုက်လံကြည့်ရှုခဲ့ကြပါတယ်ပြပွဲခမ်းနားကိုတော့ပြည်ဆောင်စုသမ္မတမြန်မာနိုင်ငံတော်ပြည်ချားရေးဝန်ကြီးဌာနပို့ဆောင်ရေးနဲ့စက်သွေးရေးဝန်ကြီးဌာနမြန်မာနိုင်ငံကွန်ပျူတာအဖွဲ့ချုပ်နဲ့ဆော့ဝဲပက်ထိုင်းလန်တို့ကနေပြီးတော့တရားဝင်ကူညီပေးထားခဲ့တဲ့ပြပွဲတစ်ခုလည်းဖြစ်ပါတယ် Thank you for coming today I'm a department general manager of B2B and the wholesale for MPT and we are in charge of corporate and government sector to provide our MPT internet service. We are already taking care of this event 3 years and as a gold sponsor. Yes, and this event is so many new technology and new service we need to introduce. Now we so many service are launched and toll free and IP global connection and mobile remote access. We'd like to show to customer and this event. We have a newest technology for mobile and fixed service. And we contribute these service to provide the customer. And especially we have so many fiber. Now our IP VPN service expanding nationwide. 5 cities already done. And we can provide nationwide our fiber internet and MPLS service and global connection. This technology we would like to provide all customer. And we are trying to expand our network service, fiber, mobile, and wireless access for fixed service. And more expanding worldwide. This is our MPT our aim is will be global operator တချိန်လိုပြောင်းလဲလာတဲ့နည်းပညာနဲ့ပတ်သက်တဲ့ပွဲခမ်းနားအကြောင်းအရာများကိုသိရှိလိုက်ရလို့ကြေညာကြလိမ့်မယ်လို့မျှော်လင့်မိပါတယ်ကြည့်ရှုအားပေးကြတဲ့ပရိသတ်များကိုလည်း
ကျေးဇူးတင်ရှိပါကြောင်းပြောကြားရင်းနဲ့ဒီကနေ့အစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ရပါတယ်ခင်ဗျာ။